ကြောင်လေးရဲ့အကူအညီနဲ့ Coraline နောက်ဆုံးမျက်လုံးကိုရလိုက်တယ်။ဒါပေမဲ့နောက်တစ်ခဏမှာတော့တစ်ကမ္ဘာလုံးပြိုလဲပျက်စီးစပြုလာပါတော့တယ်။ Coraline လည်းတကားကိုဖျက်ပြေးပြီးတခြားမိခင်စီကိုပြန်ရောက်လာခဲ့တယ်။အခုဆိုရင်တခြားမိခင်ရဲ့ပုံစံဟာပိုပြီးကြောက်မက်ဖွယ်ကောင်းအောင်ရုပ်ပျက်ဆင်းပျက်ဖြစ်နေပါပြီ။သူ့ရဲ့ကိုယ်လက်အင်္ဂါတွေနဲ့မျက်နှာသွင်းပြင်တွေဟာကွဲကြေလူမတက်ဖြစ်နေပါတော့တယ်။ Coraline လို့ရမှာကမိဘတွေဘယ်ရောက်နေလဲဆိုတာရှာတွေ့ဖို့ပဲဒါဆိုရင်သူ့အလောင်းစားကိုနိုင်ပြီပေါ့။ဒါပေမဲ့သူနိုင်ရင်တောင်တခြားမိခင်ကသူ့ကိုဘယ်တော့မှလွှတ်ပေးမှာမဟုတ်ဘူးဆိုတာ Coraline မသိနေခဲ့တယ်။ဒီလိုနဲ့ရုတ်တရက် Coraline တစ်ခုကြံလိုက်တယ်။သူ့မိဘတွေကအဲ့ဒီတကားသေးသေးလေးရဲ့နောက်မှာရှိတယ်လို့ပြောလိုက်တာပေါ့။ကြောင်မဲလေးကလည်းသူ့နောက်မှာရှိတဲ့မှန်ပေါ်လုံးထဲမှာသူ့မိဘတွေရှိနေတာကိုအနံ့ခံပြီးတွေ့ရှိလိုက်တယ်လေ။တခြားမိခင်လည်းတကားသေးသေးလေးကိုဖွင့်လိုက်ရောသူ့မိဘတွေကတော့ရှိမနေပါဘူး။အခုတော့ Coraline ဒီမှာထာဝရနေရတော့မလို့ဖြစ်သွားပြီမဟုတ်ဘူး။မနေဘူးအခွင့်အရေးကိုစုပ်ကင်ပြီး Coraline မှန်ပေါ်လုံးကိုဆွဲယူလိုက်တယ်။ကြောင်မဲလေးကလည်းတခြားမိခင်ရဲ့ကျဲသီးမျက်လုံးတွေကိုကုတ်ချစ်ပစ်လိုက်တယ်။တခြားမိခင်လည်းဒေါသတကြီးပောက်ကွဲပါလေတော့တယ်။အခန်းရဲ့ကျမ်းပြင်ဟာချက်ချင်းဆိုသလိုပင့်ကူအိမ်ကြီးအဖြစ်ပြောင်းလဲသွားပြီး Coraline လည်းတားကောင်တစ်ကောင်လိုပင့်ကူအိမ်ထဲကိုပိတ်မိသွားပါတော့တယ်။အဲ့ဒီနောက်တော့တခြားမိခင်ဟာပင့်ကူကြီးအဖြစ်ခန္ဓာကိုယ်ကြီးပြောင်းလဲသွားပြီး Coraline စီခုံအုပ်လိုက်ပါတော့တယ်။မျက်စိကွယ်သွားတဲ့အတွက်တခြားမိခင်ဟာတုန်ခါမှုတွေကနေတဆင့် Coraline ရဲ့ဒီနေရာကိုပဲအကြမ်းဖျင်းခံစားမိနေတော့တယ်။ Coraline လည်းအဲ့ဒီပင့်ကူအိမ်ကိုအသေးအတန်တက်ပြေးနေခဲ့တယ်။တခြားမိခင်ကတော့မယုံနိုင်လောက်အောင်ကိုမြန်ဆန်လွန်းနေခဲ့တာပါ။ Coraline ကတကားသေးသေးလေးကိုဖျက်ကျော်နိုင်ခဲ့ပေမဲ့တခြားမိခင်ကရှေ့ကိုခုံအုပ်လိုက်ပြီးတကားကိုမြဲမြဲစုပ်ကင်ထားလိုက်တယ်။အဲ့ဒီအရေးကြီးတဲ့အချိန်မှာ Coraline ရဲ့အိတ်ထဲကခြေနှင်းခုံလေးတွေကသူ့ကိုနောက်ဆုံးတစ်ကြိမ်ကူညီပေးခဲ့တယ်။တကားသေးသေးလေးကလည်းနောက်ဆုံးတော့ဝုန်းကနေပိတ်သွားပါတော့တယ်။ဒါပေမဲ့တခြားမိခင်ရဲ့ပြက်နေတဲ့လက်တစ်ဖက်ကတော့အထဲမှာပိတ်မိကြံရစ်ခဲ့တယ်။ Coraline လည်းသူ့ဘက်ကနေတကားကိုအမြန်တော့ခတ်လိုက်တယ်။အပြင်ဘက်မှာတော့တခြားမိခင်ကဒေါသတကြီးအော်ဟစ်နေခဲ့တယ်။နောက်ဆုံးတော့ Coraline အစစ်မှန်ကဘာကိုပြန်ရောက်လာခဲ့ပါပြီ။သူ့အိတ်ထဲကမှန်ပေါ်လုံးကလည်းပျောက်ကွယ်သွားပါတော့တယ်။သူ့မိဘတွေလည်းဘေးကင်းစွာပြန်ရောက်လာခဲ့ပေမဲ့တခြားမိခင်အကြောင်းကိုဘာမှမှတ်မိမနေကြပါဘူး။အရာအလုံးကပုံမှန်အတိုင်းပြန်ဖြစ်သွားသလိုပါပဲ။အဲ့ဒီညမှာတော့ Coraline သူ့မိဘတွေအနီးမှာငြိမ်းချမ်းစွာအိပ်ပျော်သွားခဲ့တယ်။သူ့အိမ်မက်ထဲမှာဝိညာဉ်၃ပါးပေါ်လာခဲ့တယ်။သူတို့ကိုလွတ်မြောက်အောင်ကူညီပေးတဲ့အတွက် Coraline ကိုကျေးဇူးတင်ကြပြီးအန္တရာယ်ကမပြီးသေးဘူးလို့သတိပေးခဲ့ကြတယ်။တခြားမိခင်ဟာအဲ့ဒီတကားသေးသေးလေးရဲ့တော့ကိုရှာပြီးပြန်လာဖို့နီလန်းပေါင်းစုံနဲ့စူးစမ်းနေလိမ့်မယ်တဲ့။အဲ့ရကနိုးတော့ Coraline ဟာအဲ့ဒီတော့ကိုတခြားမိခင်လုံးဝရှာမတွေ့နိုင်တဲ့နေရာမှာဝှက်ထားဖို့ဆုံးဖြတ်လိုက်တယ်။သူလဲတောထဲကိုပြေးထွက်သွားခဲ့ပေမဲ့ပြက်နေတဲ့လက်တစ်ဖက်ကတကားကနေထွက်လာပြီးသူ့နောက်ကိုလိုက်နေတယ်ဆိုတာကိုတော့မသိခဲ့ဘူး။ Coraline ဟာရေတွင်းဟောင်းသားကိုရောက်တော့ကိုရေတွင်းထဲပစ်ချဖို့စဉ်းစားလိုက်တယ်တော့ကိုထုတ်မလို့လှုပ်တုံးမှာပဲအဲ့ဒီလက်ကြီးကနောက်ကနေရုတ်တရက်ပေါ်လာပြီးဆွဲလူသွားပါတော့တယ်။ Coraline လည်းတော်ကျိုးနဲ့ရစ်ပတ်မိပြီးလယ်ပင်ညစ်ခံရလူနီးပါးဖြစ်သွားခဲ့တယ်။အဲ့ဒီအရေးပါတဲ့အချိန်မှာတကယ်ဝိုက်ဒီကစပိန်စီပြီးရောက်ချလာခဲ့ပြီး Coraline နဲ့ပေါင်းပြီးအဲ့ဒီလက်ကြီးကိုအပိုင်းပိုင်းဖြစ်အောင်ရိုက်ချိုးပစ်လိုက်တယ်။သူတို့နှစ်ယောက်ပေါင်းပြီးတော့ကိုရေတွင်းအောက်ခြေအထိပစ်ချလိုက်တယ်။အဲ့ဒီအခါမှဝက်ဒီရဲ့အဖွားရဲ့အမွှာညီမဟာလွတ်မြောက်ခဲ့တဲ့ဝိညာဉ်တွေထဲကတယောက်ဖြစ်တယ်ဆိုတာ Coraline သိလိုက်ရတယ်။ဘဝကတော့ငြိမ်းချမ်းစွာပြန်လဲတည်ငြိမ်သွားပါပြီ။ Coraline တို့မိသားစုကဥယျာဉ်ပါတီပွဲလေးကျင်းပခဲ့ပြီးအိမ်နီးနားချင်းတွေအားလုံးပျော်ပျော်ရွှင်ရွှင်တက်ရောက်ခဲ့ကြတယ်။ငြိမ်းချမ်းတဲ့ပတ်ဝန်းကျင်ကြားမှာကင်မရာကဖြည်းဖြည်းချင်းနောက်ဆုတ်သွားတော့ဥယျာဉ်ရဲ့ပုံစံဟာတခြားမိခင်ရဲ့မျက်နှာနဲ့ထူးထူးခြားခြားဆင်တူနေတာကိုဖော်ပြနေပါတော့တယ်။ Coraline တကယ်ရောလွတ်မြောက်ခဲ့ပါရဲ့လား